တူရီဗီဇာဖွင့်ပေးဖို့ကြံနေသဖြင့်ပုဂံကိုနိုင်ငံခြားသားဧည့်သည်မဝင်သေးတဲ့တရင်ကိုတင်ဆက်ပေးပါမယ်ခင်ဗျာ။လေကြောင်းလိုင်းတွေပြန်လည်ပြည့်စုံနေပြီဖြစ်တော့လဲပုဂံဒေတာကိုနိုင်ငံခြားသားခီးသွားတွေလာရောက်မှုမရှိသေးဘူးလို့ပုဂံဒေတာခန့်ခီးသွားအလန်းညွန်တွေထံမှသိရပါတယ်။ Business Visa ပဲလက်တလောပြန်ဖွင့်ပေးထားတာဖြစ်ပြီးတူရီဗီဇာဖွင့်ပေးဖို့ကြံရှိနေသေးတဲ့အတွက်နိုင်ငံခြားသားခီးသွားတွေပုဂံကိုလာရောက်မှုမရှိသေးတာဖြစ်တယ်လို့ဆိုပါတယ်။ဒီကြောင် flight တွေတော့ပြေးပြီလေ။ဒီကြောင် flight ကပုံမှန် flight ခေါ်တာပုံမှန် flight တွေပြေးပြီ။ဒါပေမဲ့ तू က tourist visa မဖွင့်သေးဘူးလေ။ဒီကြောင်ဖွင့်မပေးသေးဘူး။ तू က business visa ပဲဖွင့်သေးတာ။ပုံသိရအလုပ်နေရတယ်ပေါ့။အဲမလာသေးဘူးဆိုတော့ပြောလို့ရခဲ့တယ်ပေါ့။ပုဂံဒေတာခန့်ခီးသွားအလန်းညုံတွေကတော့နိုင်ငံခြားသားခီးသွားတွေပြန်လည်ဝင်ရောက်မှုမျှော်လင့်နေပြီ။ tourist guide အလုပ်မရှိသေးတဲ့အချိန်မှာကိုယ်ပိုင်လုပ်ငန်းရှိသူတွေကကိုယ်ပိုင်အလုပ်လုပ်ပြီးမရှိသူတွေကနိုင်ငံခြားထွက်လုပ်နေရတယ်လို့သိရပါတယ်ရှင်။